ကျမတို့လည်းယနေ့ကတည်းကသတင်းကောင်းကုန်ဝင်ကသွားကြရအောင်။ Oh, my God.
ဒီတော့ကောင်ဝမ်းမြောက်ဆုံးကြည့်သူများရဲ့အသက်တာထဲမှာတကယ်မာကန်တဲ့ယေရှုခရစ်တော်ဖျားခဲ့ခြင်းဂျူဆူတဲ့အရာဖြစ်တယ်ပေါ့ပြီးတော့မှတင်းကောင်းဝင်လာတဲ့လူတွေလည်းခုနတချို့
ကျွန်တော်တို့ဒီလိုလုပ်ချင်အားဖြင့်ကျွန်တော်ခရယာများရဲ့တတ်တာထဲမှာဒီလိုလုပ်တဲ့ရာတွေကမြင်နေကြစလို့ထူးဆန်းမှုပါမှမရှိပါဘူးပေါ့နော်ဒါပေမဲ့တပတ်သူယေရှုခရစ်တော်ဘုရားကိုတည်တည်ရှင်ဖြစ်မတည်တဲ့မယုံကြည်တဲ့သူများစီမှာသွားပြီးဒီလိုမျိုးအသက်တာနဲ့သွားရောက်ဝင်ရမယ်ဆိုရင်တို့ရဲ့တည်ငောင်းဖြစ်မလားပေါ့နော်ကျွန်တော်လည်းပေါ့အဲ့ဒါကြောင့်ကျွန်တော်တို့ခရယာများရဲ့တတ်တာထ
ကျွန်တော်တို့ရဲ့သက်တာနဲ့မှာအရင်ကြီးကြံကိုကျွန်တော်တို့အနေနဲ့တည်ရလဲရဖြစ်ခွန်အားပေးလို့ဆိုချင်တာဖြစ်ပါတယ်အားလုံးသားအတွင်းပြင်ဆင်ဖို့ရည်မတန်မှကျွန်တော်တို့ရဲ့သက်တာနဲ့မှာအရင်ကြီးကြံကိုကျွန်တော်တို့အနေနဲ့တည်ရလဲရဖြစ်ခွန်အားပေးလို့ဆိုချင်တာဖြစ်ပါတယ်အရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ